ဒီမြန်ကန်ဝေး idea အရင်ကောင်းတယ်ဒါပေမဲ့အဲဟိန်းထက်အောင်လောက်တဲ့ဖူကတကယ်မိုက်တယ် customer ကိုစားသွက်ပေးတဲ့ခါကျရင်မြန်ကန်မော်ရဲ့အားနေချက်ကဘာဖြစ်သွားမလဲဆိုတော့ဒီဟင်းပွဲဒီ9မိနစ်မကြာခင်မှာဒီဟင်းပွဲကပြစ်ပြစ်ကြီးနေပနာကိုတာလို့အဲဟိုတော်ဘူးနွေးပုံစံမျိုးဖြစ်သွားနိုင်တယ်ဖြစ်တဲ့အတွက်ပကြားတော့အံ့နေပြီပေါ့နော်အဲတကယ် judge တွေကအဲ့ချိန်မှာပြင်ဟိုဖြစ်တယ်တက်စင်လောက်လိုက်တယ်တက်စင်လောက်တဲ့အချိန်မှာတော့ fever လာတာဘလို့လာလဲဆိုတော့ဘူးရှက်ကီရလည်းကောင်းတယ်မက်ရှူကလည်းကောင်းတယ်ဒါရှက်ဂျိုးဆက်ကလည်းဒါမင်းခမ်းမော်ရဲ့ suit လို့တော့တင်စားလို့ရတယ်ဆိုတော့အကျွန်တော်စဉ်းစား suit တစ်ခုကိုဒီလိုမျိုးစားပြီးတော့ဒီ zone ကြီးနဲ့ဒီလိုမြောက်ထားတဲ့အချိန်မှာဒီ zone အပေါ်တွေတွေ့ပြီးတော့မကြောက်ဘူးအဲ့လိုအဖက်လိုက်ကြီးဖြစ်နေတဲ့ဥစ္စာကိုကျွန်တော်ဒါ suit လို့ခေါ်တာလားတကယ်ကောင်းတာလားကျွန်တော်ပြောတာဒါကလုပ်ပွဲကြီးဖြစ်နေပြီလေကျွန်တော်အစီအစဉ်တွေမှာတမာတမတ်မကြတာထားလိုက်တမတမမကြလို့ကျွန်တော်တို့ပေးတဲ့ဥစ္စာမှာဟိုကျွန်တော်တို့ညံ့လို့ကျွန်တော်တို့ခံရတယ်ထားလိုက်တော့ဒါပေမဲ့ဒီဟာ All Star အစီအစဉ်အစီအစဉ်1 2 3ရတယ်ပြောစကားတင်အနေနဲ့သူတို့ခေါ်ပြီးွားမှကျွန်တော်တို့လာပြီးတော့ဒါကိုတတ်တတ်ဟိုနှိမ်ခံရတယ်ဆိုရဲပုံစံမျိုးဆိုတာကျွန်တော်အဆင်မပြေဘူးအဲ့အတွက်ကျွန်တော်ကတော့ရှင်းရှင်းလေးပြောတယ်ဒါဒိုင်ဒီလုံးဝ fan မဖြစ်ဘူးကျွန်တော်ကဘယ်လိုမြင်မြင်ရှက်ဂျိုးဆက်ကိုတော့ respect ပါတော့ကျွန်တော်တို့ဆရာအနေနဲ့ကျန်တာတော့ကျွန်တော်ပြောရဲဒီ round မှာလဲတော့အဆင်မပြေဘူး fail မဖြစ်ဘူးလို့ကျွန်တော်ပြောခဲ့ပါတယ်ဒါကနောက်ဆုံးဒီ All Star အစီအစဉ်ရဲ့နောက်ဆုံး final လေနောက်ဆုံး final ဆိုတာတကယ်ဟိုဘယ်လိုမြင်လဲဆိုတော့ဟင်းချက်အောင်ဒီနှစ်ယောက်မှာဒီနှစ်ယောက်ပြိုင်တဲ့ round မှာတော့ဟင်းချက်အောင်ကတကယ်ရသင့်လို့အဲသူဝင်သားရတယ်လို့ပဲမြင်နေခဲ့ဗျအဲဒိုင်နေကလုံးဝ fail မဖြစ်ဘူးလားဆိုတော့ fail ဖြစ်တဲ့ဒိုင်နေလည်းရှိပါတယ်အဲ့ကျွန်တော်တို့ဒီပြိုင်တဲ့တက်တန်းတစ်ချောင်းမှာပြိုင်မဝင်နေတဲ့ဒိုင်နေရဲ့ကြားထဲမှာဒီဘယ်လိုလဲဟိုချစ်ခင်မှုလေးတွေတယောက်နဲ့တယောက်တော့မတူကြဘူးပေါ့ဒီ All Star အစီအစဉ်ရဲ့ဒိုင်3ယောက်မှာဆိုရင်3ယောက်လုံးကတော်ပါတယ်ကောင်းတယ်ဒါပေမဲ့မှန်ကန်မှုရှိလားမရှိလားဆိုတာဒီအနောက်ကကလကနောက်ွယ်ရဲ့ control ပေါ့အဲ့ဥစ္စာတွေနဲ့ပတ်သက်ပြီးတော့သူတို့ကဆုံးဖြတ်ရတဲ့ပုံစံမျိုးလုပ်ရတာသူတို့မှန်တယ်အခုရှက်ဂျိုးဆက်ဆိုရင်သူ professional ရှက်တယောက်ပဲကျွန်တော်တို့ဒီအစီအစဉ်ကျွန်တော်တို့ level ထက်ကျွန်တော်လဲ executive suit ရှက် executive ရှက် လောက်လာတဲ့အနေထားမှာသူက executive ရှက် ဖြစ်နေပြီအခုဒါပေမဲ့အဲ့ဒါကျွန်တော်တို့ထက် senior ပေါ့ respect ပါရှက်ဂျိုးဆက်ကိုဒါပေမဲ့ तू လဲအဲ့လိုမခံနိုင်တဲ့အရာလေးတွေ तू မငင်းသာနိုင်တဲ့အရာလေးတွေရှိတဲ့အတွက်ဒီ dying နေနောက်ကနေပြီးတော့ control လုပ်တဲ့နေရာမှာ तू က yes လောက်ရတာမျိုးရှိတယ်မစားရှက်ပြိုင်မဝင်ဒီအစီအစဉ်3ရတယ်ပြီးတော့ဟိန်းထက်အောင်နဲ့မင်းခတ်မောင်သူတို့ကကြတော့ကျွန်တော်အစီအစဉ်ရပဲကျွန်တော်ရဲ့ညီကိုတွေပဲအဲ့လိုမျိုးဖြစ်တဲ့အတွက်လာပြီးအားပေးတာအားပေးတဲ့အချိန်မှာ fail ဖြစ်လားမဖြစ်လားဆိုတော့ဒီကျွန်တော်ထင်တာကဒီနောက်ဆုံး final ရောက်သွားပြီရောက်သွားတဲ့အချိန်မှာဒါကတော့တကယ်သူရသင့်တယ်ရထိုက်တယ်လို့ထင်တယ်ဘာဖြစ်လို့လဲဆိုတော့ तू ကစူးစမ်းမှုအဲ့အချိန်မှာ तू လောက်တဲ့တက္ကနစ်တွေက international ဒီ front တက္ကနစ်တွေနဲ့တုံးသွားတာပေါ့နော်ဒီမင်းခမ်းမော်ကချက်ပြုတ်သွားတဲ့အနေအထားမှာဒါမြန်မာဘက်မြန်မာမူကိုယူပြီးတော့ချက်ပြုတ်သွားတယ်ပထမတရောင်းပြိုင်တယ်တရောင်းပြိုင်တဲ့အချိန်မှာကျွန်တော်တို့ကြည်နေကျွန်တော်တို့ကဒီ TV မှာတေချာကြည်နေတဲ့နေရာမှာဒါမင်းခမ်းမော်ကိုသူတို့ကပေးလိုက်တယ် Okay ရတယ် Okay ပေါ့ဒီသူတို့ပထမ round မှာဘာမှမဖြစ်သေးဘူးအဲကျွန်တော်တို့ကအကဲခတ်လေ့လာတော့မှရှိသေးတယ်ဒါပေမဲ့ထွက်လာတဲ့ဒီ Ocean Suits နဲ့ဒီဘက်ကမင်းခမ်းမော်ချက်လိုက်တဲ့ suit ဟိုပါပေါ့ဒီဟိုပါမှာကျွန်တော်ကြည့်လိုက်တဲ့အနေထားမှာတက်ကနစ်တွေကွာနေအောင်ဒါပေမဲ့သူတို့ဘယ်လိုမျိုးကြောင့်ပေးတာလဲဒါပထမတရောင်းကိုနားလည်ပေးလိုက်တယ်ဒုတိယတရောင်းရတော့ပြိုင်တယ်ပြိုင်ပွဲဝင်တယောက်အနေနဲ့ကျွန်တော်တို့လည်းခံစားရတယ်ဒီလောက်ဟိုဟင်းပွဲကသူချက်လိုက်တဲ့မင်းခမ်းမော်ချက်လိုက်တဲ့ဟင်းကကြတော့ဒီကျွန်တော်တို့ပဲပေါ့မြန်မာပဲကို brand နာနဲ့ကြိတ်ပြီးွားတယ်စူပုတ်ရက်တို့ဘာလို့လဲ color လေးယူ creation ကောင်းတယ် idea ကောင်းတယ်ဒါပေမဲ့ဒီဘက်ကကြတော့ချက်လိုက်တဲ့ technique ကပြင်သစ် technique နဲ့ဒါပေမဲ့ချက်တဲ့ဟင်းပွဲကလက်လွတ်ထားလို့မရဘူးဟိုဘက်ကကြတော့ချက်တယ်နှစ်ယောက်လုံးက idea ကောင်းတယ်ဟို creation ကောင်းတယ်တက်စင်ကတော့ကျွန်တော်တို့ကမမီရဘူးမမီရပေမဲ့ကျွန်တော်ထွက်လာတဲ့ result ကိုကျွန်တော်ပြောချင်တာကြတော့ဘာလဲဆိုတော့ဒီမင်းခမ်းမော်ရဲ့မင်းခမ်းမော်ကိုမပြူးခင်မှာကျွန်တော်ဒီတက်စင်မလုပ်ခင်မှာကျွန်တော်ကပါပြောလဲဆိုတော့မီဒီယာတွေကကျွန်တော်ဖြူးတဲ့အချိန်မှာမင်းကမောချက်လိုက်တဲ့ဟင်းပွဲတွေသူက customer ကိုဘယ်ချိန်ဘယ်နှမင်းနဲ့မှာ set လောက်ရမယ်ဆိုတာကိုသိရမယ်ပေါ့ဘာလို့လဲဆိုတော့
သူချက်လိုက်တဲ့ဟင်ဟိုဆုတမီဆုကကြတော့ဒီကျွန်တော်မြန်မာပဲကိုဒီ creation လောက်လိုက်တာအစိမ်းရောင်အဝါရောင်ဒီလိုမျိုး creation လေးလောက်ပြီးတော့ချက်တာသူတို့ကကြတော့အခုဟို international summit ဘောနောက်ဆုံး challenge မှာကြတော့ international summit ကိုသူတို့ချက်ရတယ်အဒီ fight call ဘောနော်ဟင်ပွဲငါးပွဲအနေနဲ့သူတို့ချက်ရတယ်ချက်အနေထားမှာပထမ round အစဉ်သူတို့ဒိုင်း judges တွေကသူတို့ပြောတယ်အဒီအကုံလုံးကတော့သူတို့နှစ်ယောက်လုံးကတော့ကောင်းတယ်ဗောနော်ဒါပေမဲ့ main camp ဘောရဲ့ဟင်ပွဲကပိုပြီးကောင်းတယ်ဗောโอเคအဆင်ပြေသေးတယ်ဗောဒုတိယအနေနဲ့နောက် round ထပ်ပြိုင်နေကျွန်တော်တို့ TV ဖန်သားပြင်မှာကျွန်တော်တို့တေချာကြည့်နေကျွန်တော်ကလာဟိုကြည့်နေကြည့်အားပေးနေတယ်အားပေးနေဒုတိယ round မှာပြိုင်နေ full ကိုကျွန်တော်တစ်ချက်ပြောပြင်တာဒီ main camp ဘောကဒီမြန်မာ traditional full ကိုဒီ creation လုပ်တယ် creation လုပ်တဲ့အနေထားမှာကျွန်တော်ဒီဟိုပင်းပေါ့ပဲကိုကျွန်တော်ပဲဝါလေးကိုကျွန်တော်ဒီ branding လုပ်ပြီးတော့သူတို့ winely လုပ်ပြီးတော့ brander နဲ့ကြိတ်တယ်အဲ seasoning ထည့်ပြီးတော့ plate ထဲကိုထည့်လိုက်တယ်နောက်ပြီးကြရင်ကျွန်တော်ဒီ soup ရက်ကိုလည်းအဲ့လိုမျိုးပဲကြိတ်ပြီးတော့ထည့်လိုက်တယ် tasting ကျွန်တော်မပြောလို့ dressing ကကြာကျွန်တော်မမီးရဘူးလေ judges တွေပဲမီးမှာအမှန်အဓိကကကြာတော့သူတို့ရဲ့ creation ကကြာတော့ဒီမင်းကမော်လုပ်တဲ့ creation ကလည်းဟိုကောင်းတယ်အဲမြန်မာတွေဟို highlight ပြပြီးတော့ဒီလှုပ်ထည့်ရတဲ့အတွက် idea ကောင်းတယ်ဒါပေမဲ့အဓိကဘာဟိုလဲဆိုတော့ကျွန်တော်တို့က shirt တွေဟို shirt တွေဆိုတော့ဒီ customer ကို service လုပ်တဲ့အခါကျရင်ဒီဟင်းပွဲတစ်ပွဲတည်းအဲဘယ်နှမိနစ်လောက်ကြာရင် customer ရှိကိုရောက်ရင်ဘာဖြစ်မလဲဆိုတော့ကျွန်တော်တို့က idea လောက်ရတော့မှာဒီ technique တွေကျွန်တော်တို့ကထည့်စင်စားရအောင်ထည့်စင်စားတဲ့အခါကျရင်ဒီဟင်းပွဲကကစားမရှိတော့မရောက်သေးဘူးဒီဆုကဆုမဟုတ်တော့တော့ပြောမယ်ဆိုရင်ဒီတူဘူးနွေးတို့ပန္နာကိုတာတို့လို့ပြပြကြီးဖြတ်သွားတယ်အဲ့လိုမျိုးတော့ကစားမဒိုင်နေရှိကိုမရောက်သေးခင်ကျွန်တော်ကပြောတယ်ဒီအဟင်းပွဲကအဆင်မပြေနိုင်ဘူးလို့ဘာဖြစ်လို့လဲဆိုတော့ဒီမီဒီယာကကျွန်တော်မေးတဲ့အချိန်မှာကျွန်တော်ကသူတို့အင်တာဗျူးမှာပြောလိုက်တယ်ဒီမင်းကမ်းမော်ရဲ့အိုင်ဒီယာအရင်ကောင်းတယ်ဒါပေမဲ့အဲဟိန်းထအောင်လောက်တဲ့ဖူကတကယ်မိုက်တယ်လို့တက္ကနစ်ပြင်သစ်တက္ကနစ်သုံးထားတယ်အဲသူ့အနေနဲ့ဟိုလက်လွတ်လွတ်လက်လွတ်ပြီးတော့ပြောတဲ့ဥစ္စာတွေမဟုတ်ဘူးနောက်ပြရင် wasting တွေကိုထိန်းတယ်အဲဒီနေထားမှာထွက်လာတဲ့ result တွေ customer ကို service ပေးတဲ့ခါကျရင်မင်းကမ်းမော်ရဲ့အားနည်းချက်ကဘာဖြစ်သွားမလဲဆိုတော့ဒီဟင်းပွဲဒီ9မိနစ်မကြာခင်မှာဒီဟင်းပွဲကပြစ်ပြစ်ကြီးနေပနာကိုတာလို့အဲဟိုဟာတူဘူးနွေးပုံစံမျိုးဖြစ်သွားနိုင်တယ်ဖြစ်တဲ့အတွက်ပကြမ်းတော့အံ့နေပြီပေါ့နော်အဲတကယ် judges တွေကအဲ့ချိန်မှာပြင်ဝါဖြစ်တယ်တက်စင်လောက်လိုက်တယ်တက်စင်လောက်တဲ့အချိန်မှာသူက feedback လာတာဘယ်လိုလာလဲဆိုတော့ဒီဒါက judges တွေမမီးခင်မှာကျွန်တော်ကကြိုပြီးခံမှန်းပြီးသွားပြီပြီးတဲ့အချိန်မှာ judges တွေကမီးတဲ့အချိန်မှာဘာဖြစ်လဲဆိုတော့ဦးရှက်ကီကလည်းကောင်းတယ် Matthew ကလည်းကောင်းတယ်အဲရှက်ဂျိုးဆက်ကလည်းဒါမင်းခမ်းမော်ရဲ့ suit လို့တော့တင်စားလို့ရတယ်ဆိုတော့အကျွန်တော်စဉ်းစား suit တစ်ခုကိုဒီလိုမျိုးစားပြီးတော့ဒီဇွန်ကြီးနဲ့ဒီလိုမြောက်ထားတဲ့အချိန်မှာဒီဇွန်အပွားတွေတွေ့ပြီးတော့မကြောက်ဘူးအဲ့လိုအဖက်လိုက်ကြီးဖြစ်နေတဲ့ဥစ္စာကိုကျွန်တော်ဒါဆုလို့ခေါ်တာလားတကယ်ကောင်းတာလားကျွန်တော်ပြောတာဒါကလှုပ်ပွေးဖြစ်နေပြီလေကျွန်တော်အစီအစဉ်တွေမှာတမာတမတ်မကြတာထားလိုက်တမာတမတ်မကြလို့ကျွန်တော်တို့ပေးတဲ့ဥစ္စာမှာဟိုကျွန်တော်တို့ညံ့လို့ကျွန်တော်ခံရတယ်ထားလိုက်တော့ဒါပေမဲ့ဒီဟာဩစာအစီအစဉ်အစီအစဉ်1 2 3ရတယ်ပြီးတော့စကားတင်အနေနဲ့သူတို့ခေါ်ပြီးသွားမှာကျွန်တော်လာပြီးတော့ဒါကိုတတ်တတ်အော်နိုင်ငံရယ်ဆိုရဲပုံစံမျိုးဆိုတာကျွန်တော်အဆင်မပြေဘူးအဲ့အတွက်ကျွန်တော်ကတော့ရှင်းရှင်းလေးပြောတယ်ဒါဒိုင်နေလုံးဝ fan မဖြစ်ဘူးကျွန်တော်ကဘယ်လိုမြင်မြင်ရှက်ဂျိုးဆက်ကိုတော့ respect ပါเนาะကျွန်တော်တို့ဆရာအနေနဲ့ကျန်တာတော့ကျွန်တော်ပြောတယ်ဒီ round မှာလည်းလုံးဝအဆင်မပြေဘူး fan မဖြစ်ဘူးလို့ကျွန်တော်ပြောခဲ့ပါတယ်ဒါကနောက်ဆုံးဒီ Oscar အစီအစဉ်ရဲ့နောက်ဆုံး final လေနောက်ဆုံး final ဆိုတာတကယ်ဟိုဘယ်လိုမြင်လဲဆိုတော့ဟင်းချအောင်ဒီနှစ်ယောက်မှာဒီနှစ်ယောက်ပြိုင်တဲ့ round မှာတော့ဟင်းချအောင်ကတကယ်ရာသင့်လို့အဲသူဝင်နိုင်ရတယ်လို့ပဲမြင်နေခင်ဗျတယောက်နဲ့တယောက်အားနဲ့ရအားသာချက်ကိုကျွန်တော်ကပြန်ပြီးတော့အပေါ်ဆင်မြင့်ဘွားတွေပြီးတော့ကြည်နေတဲ့အနေထားမှာဘာဖြစ်လဲဆိုတော့ဒီမင်းကမောကမြန်မာဘက်ကိုရွေးလိုက်တယ်ဒီဟင်းချအောင်ကဒီပြင်သစ်တက္ကနစ်နဲ့ဒီဝက်စတန်ဘက်ကိုရွေးလိုက်တယ်အဲ့မှာဘာဖြစ်လဲဆိုတော့ကျွန်တော်ပြင်သစ်တက္ကနစ်နဲ့တွားရတဲ့အချိန်မှာဖူးတစ်ခုထွက်ပြီဆိုရင်ကျွန်တော်တို့က strap item တွေ vegetable item တွေ sauce item တွေအဘိကြရင် mix item တွေ plate တင်တွေအကုန်ခေါင်းစားရတာပေါ့နော်။နောက်ပြီးရရင်အဲ့အချက်၅ချက်ပေါ့စသပြောတယ်ဒီ crispy item တွေရစားဒီ plate တင်တစ်ခုမှာကျွန်တော်တို့က
ဟိုတင်လိုက်မယ်ဆိုရင်ဒီတခု step item တခုလုပ်ရင်လည်းတကယ်မလွယ်ဘူးဟိုတက်ကနေနဲ့တကယ်လောက်ရတယ်နောက်ပြန်ရင် source တခုချက်မယ်ဆိုရင်လည်းတကယ်မလွယ်ဘူးအဲ့လိုမျိုးဟိုလုပ်နေတဲ့ဟင်းပွဲကို तू ကကျွန်တော်ထင်တယ်ဒီအချိန်မှာ तू လက်မိုင်းကတ်သွားလားဟိုမှုဝင်သွားလားတော့မသိဘူးတကယ်တော်တယ်ပေါ့နော်ကျွန်တော်ကြည့်နေနေအာဒါတကယ်ဟိုအဆင်ပြေတယ်ပရောက်အရန်ဖြစ်တယ်သူလှုပ်တဲ့ဥစ္စာကိုနောင်မှဒီပြိုင်ပွဲရဲ့ pressure ကြီးနဲ့ဆိုရင်ဒါအောင်ကလှုပ်နိုင်မလားဆိုပြီးတော့တွေးနိုင်တွေးတယ်ပေါ့အဲမင်းခမ်းမော်ဆော့ဆော့ပြိုင်ရင်မင်းခမ်းမော်ကလည်းသူ့အနေနဲ့ဘာဖြစ်လဲ idea ကောင်းတယ်မြန်မာ food ကိုလှုပ်တယ်မြန်မာ fine dining ပုံစံမျိုး creation ပေါ့ဆော့ဆော့တက်ကနေကိုတော့တိတ်မကြိုက်ဘူးဒါပေမဲ့ creation ကောင်းတယ် idea အနေနဲ့ဒီလှုပ်တဲ့ဟာမှာဒါပေမဲ့မြန်မာ food နဲ့ကျွန်တော် western food နဲ့ပြိုင်တဲ့အချိန်မှာဘာလို့အဓိက highlight အနေနဲ့မြင်လဲဆိုတော့ဒီလက်လွတ်လွတ်မရတဲ့ဟင်းပွဲမြန်မာကြက်သားဟင်းကျွန်တော်ချက်ရင်လွတ်ထားလို့ရတယ်လေဒါပေမဲ့ဒီဘက်မှာကျတော့ pan grey အနေနဲ့ကျွန်တော်တို့ဒီ scale လို့ပါတော့အဲ့ဒီဥစ္စာ pan grey သွားမယ်ဆိုရင်ဒါလွတ်ထားလို့မရတော့အဲ့ဒီမှာဟိုတက်ကနစ်နည်းပညာနဲ့ကြွားပြီးတော့အမှတ်ပေးတယ်ပေါ့နော်အဓိကပေါ့အခုနောက်ဆုံး result ထွက်လာတဲ့အနေထားမှာဩငါဝင်မပြိုင်မိတာကောင်းပါလားပေါ့ဘာဖြစ်လို့လဲဆိုတော့ငါပြိုင်ရင်ငါအခုလက်ရှိလုံနေတယ်အော်အလုတ်ကလည်းငါအဲပြုတ်အောင်မယ်နောက်ပြီးကြရင်ဟိုဒီလစားလဲငါမရချင်မရမှာပေါ့နော်ငါလက်ပလာနဲ့ငါဟိုငါဘွားတစ်ခုကိုနောက်အလုတ်တစ်ခုကိုငါစိတ်မှိုင်ပြီးငါထထူထောင်ရမယ်ဆိုတော့အတွေးမျိုးပဲရှိတယ်ခင်ဗျအရန်ဂုံယူပါတယ်ဂုံယူရဲဆိုတော့ तू ဒီရှက်တယောက်မဟုတ်ပေမဲ့ तू စူးစားတယ်ပေါ့အလုတ်တစ်ခုကိုဒီဇိုင်းမမန်းနဲ့ तू ဘာလုပ်ရမလဲဆိုတော့အရာပေါ့စူးစားတယ်ကျွန်တော်တို့ဒီပြိုင်ပွဲမှာလဲ तू တကယ်စူးစားလို့တကယ်ဟိုရရှိတဲ့အပေါ်မှာဟိုအတိုင်းမသိဝမ်းသာပါတယ်